အနောက်မြို့သစ်ထဲမှာလမ်းတင်ကိုလိုချင်ကြတဲ့ဝိုင်းချုပ်ရဲ့ချရတဲ့လူကြီးမင်းတွေကို109လမ်းနဲ့108လမ်းကြားက68လမ်းတင်ပေ40-60အရောင်းကွက်လေးနဲ့မိတ်ဆက်ပေးပါရစေနော်ရှောင်းကြပေးမဲ့မြေကွက်လေးကတော့ဒီမြေကွက်လေးပဲဖြစ်ပါတယ်တွေ့ပေကျကတော့မျက်နှာပွင့်က40နောက်ကို60အကျယ်ရှိပြီးအလှည့်လေးကအနောက်ဘက်ကိုလှည့်ထားတာပါရှင်ဆောရဲစာရန်လေးအနေနဲ့ကတော့ KM အမျိုးသားလေးနဲ့ရရှိမှာဖြစ်ပါတယ်ဒီမြေကွက်ကလေးကိုရောင်းချပေးမဲ့ဈေးနှုန်းလေးကတော့32,000နဲ့ရောင်းချပေးတော့မှာပဲဖြစ်ပါတယ်ပေ20-60လိုချင်တဲ့လူချင်းမင်းတွေအတွက်လည်းKMကခလေးခွဲပေးပါမယ်ရှင်ရောင်းချပေးမဲ့ဈေးနှုန်းလေးကတော့ပေ20-60ကို16,000ညှိနှိုင်းလေးနဲ့ရောင်းချပေးတော့မှာပဲဖြစ်ပါတယ်စီးပွားရေးလုပ်ဖို့ပဲဖြစ်ဖြစ်ရေရှည်အတွက်ရင်းနှီးမြှုပ်နှံမှုလုပ်မဲ့လူတွေပဲဖြစ်ဖြစ်အရန်ကိုအဆင်ပြေတဲ့မြေကွက်လေးပါနော်ဒီမြေကွက်လေးကိုစိတ်ဝင်စားတယ်ဆိုရင်တော့ Wine to In ချက်မြေကိုအမြန်ဆုံးလာရောက်ဆက်သွယ်လိုက်ပါနော်ကျေးဇူးတင်ပါတယ်ရှင်